ဒီမှာမရှိဘူးအဲ့လိုမျိုးဒါပေမဲ့ဒီအနုပညာလောကရဲ့ရောက်ပြီးတဲ့အချိန်မှာကျတော့ကိုယ့်ချက်တဲ့သူတွေကကျတော့ကိုယ်နဲ့ပတ်သက်တာတွေမှတ်ထားတယ်သူတို့ကမွေးနေ့ဆိုရင်လည်းသူတို့ကသိတယ်သိရခါကျတော့ကြိုပြီးတော့မှာပေါ့နော်မွေးနေ့ရောက်ရင်တွေ့ချင်တယ်ဆိုတာနေပြီးအစားပြုပြီးတော့မျိုးသူတို့ကဘာဖြစ်လဲဆိုတော့နှစ်တိုင်းမှာမွေးနေ့ရောက်လို့ရှိရင်ကိုယ့်ချက်တဲ့သူတွေနဲ့အကုန်
ဒီနေ့ကျွန်တော်တို့ကတော့ဒီအချိန်နေပုံမှာမူတည်ပြီးတော့ဗောတော့ရမှာပေါ့အရင်နှစ်တည်းတော့လည်းတစ်ခါတလေကြားလို့ရှိရင်မွေးနေ့ဆိုပြီးတော့မှ အချိန်နေပုံမှာမူတည်ပြီးတော့ပေါ့တော့ရမှာပေါ့အရင်နှစ်တည်းတော့လည်းတစ်ခါတလေကြားလို့ရှိရင်မွေးနေ့ဆိုပြီးတော့မှဒီကုတကမွေးနေ့မှာဖျားတက်တယ်တဲ့မှာမပါဘူးကိုကအချိန်တိုင်းကိုပါကိုကိုယ်အိမ်မှာကိုလုံးဆရာရှိရလို့တယ်မွေးနေ့ရောက်လို့ရှိရင်ဟိုကိုအိမ်မှာရှိတဲ့ဖျားအတန်းရှင်းလုံးမယ်ကိုပါကိုလုံးနိုင်တယ်လို့အိမ်မှာလုံးမယ်မိသားစုနဲ့အချိန်ပေးတယ်ဒါပဲဟိုလိုမျိုးကြီးမွေးနေ
ตาเป็นแม่อาเซมเปียดาริเอลูคักแค่ดาริจังไม่รู้กูเหมี่ยวเล่นดาริผิดมะล่ะเนี่ยเอาไปมาอย่างขันซาเอ่อเต็มแล้วตะคาตะเลยจังเลยตีโลชิงพอเป็นเลยแต่ช่างตัวเนี่ยตะติจินใส่ดีรองผิดจริงผิดดาไอ้หลูมิวอยู่ปะเนาะอย่างกูเงินๆลงอ่ะตุยอ่ะจ้ะรอกูอตุยได้มาดาลีมาไม่อยากรู้ชิงตะเกกบ่ายี้เป็ดตะหลูขันซาละอ่ะบ่เนาะแต่แม้ตะจี้พี่เนเน่ยิ้นจ๊ะละเฉยมาเปลี่ยนพี่รอตุยเจ๊ะคาจ้ะรอเหมี่ยวเล่นเ
ကိုယ့်ရဲ့နုပညာပေါ်မှာပဲရှိပြီးဂျန်တဲ့ဟာတွေဘက်မှာတော့တိတ်ပြီးတော့လိုချင်စိတ်တော့တိတ်တော့မရှိတော့ဘူးလို့ဖြစ်သွားစကော်ပီယံလေးရစကော်ပီယံစကော်ပီယံပေါ့မဟုတ်ပါဘူးအကောင်လေးကြိုက်လို့ပါအဲ့ချစ်တဲ့သူတွေပို့ပေးတာဗောဟိုလူပို့ပေးလိုက်ဒီလူပို့ပေးလိုက်နေဆိုတော့ဒါရောက်တာဗောပြီးတော့အခုချိန်မှာအကုန်လုံးကလေအွန်လိုင်းကနေပြီးတော့ဟိုစားနေတောက်နေကြတာတွေရောင်းနေဝင်နေကြရအများရယ်ဆိုတော့ဒီလိုပဲချစ်တဲ့သူတွေကပို့ပေးတာဗောကိုယ်ချစ်တဲ့သူများရယ်လေကိုယ်အများကြီးပို့ပေးနေတော့ကိုယ်ခံစားပြီပျော်တာဗောချစ်တဲ့သူများချစ်လို့ပို့ပေးတာဗောမချစ်လို့ရှင်လက်ပြုံနေထည့်ပေးလိုက်မလို့လို့လဲဟုတ်တယ်မလားစေတမားတယ်တတား